မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ပေါင်းစည်းရပါAmerican သမ္မတကသူ့ရဲ့ဘဲဥပုံရုံးခန်းကနေပထမဆုံးချိန်မင်းကွန်းပြောခဲ့ရမှာနိုင်ငံတော်လုံခြုံရေးအတွက်မက္ကဆီကိုနဲ့နယ်စပ်တိုင်းကရေးဟာအရေးကြီးတယ်လို့ဆိုခဲ့ပါတယ်မိဘတွေစကထွက်ပြေးပြီးထိုင်းနိုင်ငံဘာကောက်မြို့ကဟိုတယ်ကမ်းထဲမှာတကားပိတ်ပြီးနေခဲ့တဲ့ဆာဥဒီအမျိုးသမီးငယ်ကို UNHCR ကတရားဝင်ခလုံးသူတူအဖြစ်သတ်မှတ်ပေးလိုက်ပါပြီဒီကရှေ့ဆက်ပြီးဘာတွေဖြစ်လာနိုင်မလဲဘူရွန်ဒီကမိချောင်းလူဆိုပြီးလူသိများတဲ့မိချောင်းတို့ရဲ့ကန်တင်ရှင်တူအချောင်းကိုလည်းရှူစားမှာဖြစ်ပါတယ်ခင်ဗျာအမေရိကန်သမ္မတဒေါ်နယ်ထရမ့်ဟာသူ့ရဲ့ဘဲဥပုံရုံးခန်းကနေပထမဆုံးချိန်ဖြစ်တမ်းပြီကိုမိန့်ခွန်းပြောကြားခဲ့ပါတယ်။အဲ့ဒီမိန့်ခွန်းထဲမှာမစ္စတာထရမ့်ကမက္ကဆီကိုနဲ့နယ်စပ်မှာတိုင်းကာဖို့အတွက်ကွန်ဂရက်လက်တော်ကိုငွေချပေးဖို့ပါတောင်းဆိုလိုက်ပါတယ်။အဲ့ဒီတိုင်းကိုဒီမိုကရက်တစ်ဘက်ကငွေထည့်ဝင်ပေးဖို့ညှင်းဆုံနေကြပါတယ်။အဲ့ဒီနှစ်ဖက်အငင်းပွားမှုတွေရဲ့အကျိုးဆက်ဖြစ်အမေရိကန်ဆိုတာလုပ်ငန်းတချို့ပါရပ်ဆိုင်းရတဲ့အထိဖြစ်လာပြီးအခုဆို19ရက်တိုင်ပါပြီ။ထောင်ပေါင်းများစွာသောဆိုးရွားဝန်ထမ်းတွေလည်းလာစားမရဘဲဖြစ်နေပါတယ်။ကိုဝေဖြိုးကပြောပြမှာပါ။My fellow Americans, tonight I am speaking American ပြည်သူများခင်ဗျာဒီညကျွန်တော်စကားပြောလာရတာကတော့တောင်မပိုင်းနယ်စပ်မှာထောက်ပံ့ကူညီရေးနဲ့လုံခြုံရေးဆိုင်ရာအကြက်တဲကြီးထွားလာနေလို့ဖြစ်တယ်သမ္မတထရမ့်ကအတော်လေးစိတ်ခံစားမှုပြင်းပြင်းနဲ့တိုင်းဆောက်ရေးကိစ္စကိုအင်ဂျီရောရုံးခန်းကနေမိန့်ခွန်းပြောလာတာဖြစ်ပါတယ် This is a choice between right and wrong အခုကိစ္စကအမှားနဲ့အမှန်တရားမျှတခြင်းနဲ့တရားမဲ့ခြင်းကြားမှာရွေးချယ်ရမှာဖြစ်တယ်အမေရိကန်နိုင်ငံသားတွေအတွက်ဖြည့်ဆည်းပေးရမယ်ကျွန်တော်တို့ရဲ့တာဝန်ဖြစ်တယ်ထရမ့်ရဲ့ပြောစကားတွေဟာပြက်ပြက်သားသားရှိလာပါတယ်ဒါပေမဲ့အစ်စ်တော်မဟုတ်ပါဘူးမက္ကဆီကိုနဲ့နေဆက်မှာတိုင်းဆောက်မှပဲအကြမ်းဖက်အန်ဒီရောင်းနေမယ်မူးယစ်မှောင်ခိုလူမှောင်ခိုတွေကိုတားနိုင်မယ်လို့သူအမြဲပဲပြောနေခဲ့တာပါအတိုက်ခံဒီမိုကရက်တွေကတော့အစိုးရဘတ်ဂျက်ထဲတိုင်းအတွက်ဒေါ်လာ3,000,000ထည့်ပေးဖို့သဘောမတူပါဘူးဒါကြောင့်ဘတ်ဂျက်တစ်ခုလုံးကျမလာပဲအစိုးရရန်နေရာဒစိုက်တပိုင်းရက်နေတာအခုဆိုနှစ်ပတ်ကျော်ရှိနေပါပြီအဝါ he always promised mexico would pay for တတိုင်းအတွက်ဘတ်ဂျက်မရတာနဲ့ပဲကျမရေလူမှုဖူလုံရေးတို့လိုအမေရိကန်ပြည်သူတွေအတွက်အရေးကြီးတဲ့ကိစ္စတွေဖြစ်မဲ့တဲ့အလုသမား၈သိန်းရဲ့လဆောင်ငွေတွေကိုလည်းပြန်ပေးဆွဲထားတဲ့သဘောဖြစ်နေပါတယ်လဆောင်မရဖြစ်နေသူတွေလည်း rachel ဆိုတဲ့လေစိတ်လုံခြုံရေးဝန်ထမ်းလေးပါပါတယ်သူလည်းတခြားအစိုးရဝန်ထမ်းတွေလိုပဲလဆောင်မရပဲအလုဆက်လုပ်နေရတာပါI go to work every day. I do the very best I can at my job, but it really ကုရကယ်ရမယ်လို့ခံစားနေရတယ်။နေတိုင်းအလုပ်ဆင်းနေအလုပ်မှအကောင်းဆုံးဖြစ်အောင်လုပ်တယ်။ဒါပေမဲ့ကိုလုပ်သမျှတန်ဖိုးအထားမခံရသလိုဖြစ်နေတယ်။ Trump ကတော့သူအလျှော့ပေးမှမဟုတ်ဘူးလို့ဆိုပါတယ်။ဒါကလည်းနိုင်ငံလုံခြုံရေးကို view site လို့ပါတဲ့။ခက်တာကအဲ့ဒီနယ်စပ်ကိုလှည့်ကင်းစောင့်နေကြတဲ့အမှုတန်းတွေလေစိတ်ကလုံခြုံရေးဝန်ထမ်းတွေအခုဆိုဘယ်သူမှလာကမရဖြစ်နေတာပါ။အစိုးရရန်နေရာရပ်တန့်လို့ဝန်ထမ်းတွေကိုလာစားမပေးနိုင်တဲ့အခါနေမကောင်းလို့အလုပ်မစင်းနိုင်ပါဘူးလို့ခွင့်တိုင်သူလုံခြုံရေးဝန်ထမ်းတွေများလာပါတယ်။တမရထရမ့်ကတော့သူလိုချင်တဲ့ဘတ်ဂျက်ရအောင်ကြံစည်နေချိန်မှာပေးရမယ့်အင်ကုန်ကြဆေးတွေတန်းစီပြီးစောင့်နေတဲ့ Rachel ကတော့ဒီအခြေအနေကနေလွတ်မြောက်ချင်လာပါပြီ။ကျွန်တော်ဝေဖြိုးပါ။ခုတော့နိုင်ငံတကာသတင်းတွေကိုဆက်ပြီးရှုစားတော့ပေါ့ခင်ဗျာ။ Australia နိုင်ငံက Melbourne နဲ့ Canberra မြို့တွေမှာရှိတဲ့နိုင်ငံခြားတိုင်ယုံနဲ့ကောင်စစ်ဝင်ယုံတွေအတော်များများကိုပေးပို့ခဲ့တဲ့မသင်္ကာစရာအထုပ်တွေနဲ့ပတ်သက်ပြီး Australia ရဲကစုံစမ်းစစ်ဆေးနေပါတယ်။အထုပ်တွေပေးပို့ခံရတဲ့အထက်မှာ India, Pakistan နဲ့တရုတ်ကောင်စစ်ဝင်ယုံတွေလည်းပါတယ်လို့ Australia media တွေကဖော်ပြပါတယ်။ဒီမပြုတ်နိုင်တဲ့သတင်းတွေအရအဲ့ဒီအထုပ်တချို့တဲမှာ cancer ရောဂါဖြစ်စေနိုင်တဲ့ asbestos တွေပါတယ်လို့ဆိုပါတယ်။ဘယ်လိုရွေးချယ်နဲ့ပို့တယ်ဆိုတာတော့မသိရပါဘူး။အရင် Israel Cabinet ဝန်ကြီးတယောက်ကအီရန်အတွက်သရှုပ်လုပ်ပေးခဲ့တဲ့အကြောင်းဝန်ခံလိုက်ပါတယ်။ကိုနန်ဆေဂေဟာ90ပြည့်နှစ်တွေရဲ့အလယ်ပိုင်းအတွင်းမှာစွန့်ရင်ဝန်ကြီးဖြစ်တာဝန်ထမ်းဆောင်ခဲ့သူသူဖြစ်ပါတယ်။သူကိုစွန့်ရင်ဈေးကွက်နဲ့ပတ်သက်တဲ့အချက်အလက်တွေလုံခြုံရေး site တွေနဲ့ Israel ထောက်လှမ်းရေးအရာရှိတွေနဲ့ပတ်သက်တာတွေကိုအီရန်ကိုပေးခဲ့တယ်လို့စွပ်စွဲထားပါတယ်။သူကို2017နှစ်အထိပြည်တံပေးနိုင်ပွဲလည်းရှိပါတယ်။ဝါဒမ်းစေးသုံးဆမှုတိုက်ဖြတ်ရေးအေဂျင်စီဝါဒကရုရှားတပ်ခွဲခန့်တွေကအချက်လက်တွေကိုရယူနိုင်ဖို့ထပ်ပြီးစူးစမ်းနေပါတယ်။ရုရှားဟာပြီးခဲ့တဲ့နှစ်နောက်ဆုံးရက်မတိုင်ခင်မှာအချက်လက်တွေပို့ပေးဖို့ကိုပြက်ကွက်ခဲ့တာပါ။ဒါနဲ့ပတ်သက်ပြီး Kremlin ဘက်ကတော့နားလည်မှုလွဲသွားလို့ဖြစ်ရတာလို့ပြောပါတယ်။အဲ့ဒီအချက်လက်တွေကိုအခြေခံပြီးနောက်ထပ်ဒါမစ်စေးသုံးဆွဲသူယာနဲ့ချီပြီးဖော်ထုတ်ရယူနိုင်ဖို့မှဖြစ်ပါတယ်။နော်ဝေးကချမ်းသာဆုံးလူတူရဲ့ဇနီးတဲ့ပျောက်ဆုံးနေမှုကိုပြန်ပေးမှုဖြစ်ခိုင်တွင်နေပြီလို့နော်ဝေးရဲတပ်ဖွဲ့ကပြောပါတယ်။ Anne Elizabeth Falkirk Heaven ဟာ also မြို့နေအိမ်ကနေပြီးခဲ့တဲ့အောက်တိုဘာလတည်းကပျောက်ဆုံးနေခဲ့တာဖြစ်ပါတယ်။နော်ဝေးမီဒီယာသတင်းတွေမှာတော့ပြန်ပေးသမားတွေကဒေါ်လာ10,000,000နဲ့ညီမျှတဲ့ Bitcoin လိုမျိုး Crypto ငွေကြေးဖြစ်တဲ့ Monero ကိုပေးရမယ်ဆိုပြီးတောင်းခံထားတဲ့အကြောင်းပြောပါတယ်။
ဘင်္ဂလားဒေ့ရှ်နိုင်ငံမှာအထယ်ချုပ်စေယုံလုံသားတွေကလုက္ခလာစာတိုးပေးဖို့အတွက်၃ရက်မြောက်နေ့ဖြင့်ဆက်လက်ဆန္ဒပြနေကြပါတယ်။အင်ကာနီကဒါကာမြို့တော်ပြည်ပကဆက်မှုစုံထဲမှာရဲနဲ့ရင်ဆိုင်မှုတွေဖြစ်ခဲ့ရမှာလဲလူတယောက်သေဆုံးခဲ့ရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလကအစိုးရကအနည်းဆုံးလုက္ခလာစာကို50ရာခိုင်နှုန်းတိုးမြှင့်ပေးခဲ့ပါတယ်။ဒါပေမဲ့လို့အလုပ်သမားသမဂ္ဂတွေကတော့ဒါဟာအလုပ်သမားအနည်းစုအတွက်သာအကျိုးရှိစေတယ်လို့ဆိုကြပါတယ်။မိဘတွေစီကနေထွက်ပြေးပြီးထိုင်းနိုင်ငံဘန်ကောက်မြို့ကဟိုတယ်ကနေမှတကားပိတ်ပြီးနေနေခဲ့တဲ့ဆာဒီအမျိုးသမီးငယ်ကိုခုတော့ UNHCR ကုလသမဂ္ဂဒုက္ခသည်များအေဂျင်စီကတရားဝင်ခေါ်လုံသူတူးဖြည့်ကြေညာလိုက်တယ်လို့ဩစတြေးလျအစိုးရကပြောပါတယ်။အဲ့ဒီမျိုးသမီးမိုဟာမက်အယ်ခွမ်ကိုဩစတြေးလျနိုင်ငံမှာအခြေချနေထိုင်ခွင့်ပေးဖို့လဲ UNHCR ကဩစတြေးလျအစိုးရကိုပန်ကြားခဲ့တယ်လို့ဆိုပါတယ်။အသက်16နှစ်အရွယ်အယ်ခွမ်ဟာပြီးခဲ့တဲ့သတင်းဘက်ကကွဝိတ်ကနေဘန်ကောက်ကိုရောက်လာခဲ့တာဖြစ်ပါတယ်။သူကအစ္စတန်ဘူလကိုဆွတ်လွတ်လိုက်ပြီးဖြစ်ကြောင်းနဲ့တကယ်လို့သူ့ကိုနေရာတိုင်းပြည်ပြန်ပို့မယ်ဆိုရင်သူ့မိသားစုကသူ့ကိုသတ်လိုက်မယ်လို့လည်းပြောပါတယ်။မစ္စယ်ခွန်နုံကိုလွှဲပြောင်းယူနိုင်ရေးသူတို့ရဲ့လှုပ်ရှားလှုပ်ဆင်တိုင်းစီစစ်သွားမယ်လို့ဩစတြေးလျပြည်ထောင်စုဝန်ကြီးဌာနကပြောပါတယ်။ I think the most important thing is အမျိုးသမီးငယ်လေးတယောက်တိတ်ကိုအခက်အခဲကြုံနေရတဲ့အချိန်မှာကုလသမဂ္ဂရဲ့လုပ်ငန်းစဉ်တွေကတဆင့်တင့်တော်တဲ့ပံ့ပိုးမှုပေးဖို့ကအရေးအကြီးဆုံးလို့ကျွန်မထင်ပါတယ်။သူ့ကိုပံ့ပိုးကူညီပေးနိုင်တဲ့အနေအထားမှာရှိနေတဲ့ဩစတြေးလျလိုနိုင်ငံမျိုးကလည်းအားလုံးအပြီးသက်ဆုံးဖြတ်ပြီးရင်သူ့ကိုစပြီးကူညီဆောင်ရွက်ပေးသွားမှာပါ။မစ္စယ်ခွန်နဲ့ရေးနဲ့ပတ်သက်လို့လူခွင့်ရေးဆိုင်ရာအဖွဲ့တွေကလည်းထောက်ခံအားပေးနေကြပါတယ်။ Human Rights Watch ရဲ့အာရှဆိုင်ရာလက်ထောက်ညွှန်ကြားမှုကဩစတြေးလျကသူ့ကိုလက်မခံဘူးဆိုရင်တောင်တခြားလက်ခံနိုင်တဲ့နိုင်ငံတွေရှိနေပါတယ်လို့ပြောပါတယ်။There are other countries I understand who ကျွန်တော်သိရတဲ့လောက်သူ့ကိုလက်ခံမယ်လို့ပြောမဲ့တခြားနိုင်ငံတွေလည်းအများကြီးရှိနေပါတယ်အဓိကကဒီကနေ့သူဟာဒုက္ခသည်တူပါဒီတော့သူ့ကိုအကာအကွယ်ပေးရမှာဖြစ်ပါတယ်အခုသူဟာကုလသမဂ္ဂရဲ့အကာအကွယ်ပေးမှုအောက်မှာရှိနေပြီးမကြခင်ဒီနိုင်ငံကနေသူ့အတွက်တကယ်စစ်မှန်တဲ့လုံခြုံမှုရှိတဲ့ကောင်းမွန်တဲ့တတိယနိုင်ငံတနိုင်ငံကိုသွားရတော့မှာဖြစ်ပါတယ်ဒီတော့ဒါဟာအောင်မြင်မှုတစ်ခုလို့ပြောနိုင်ပါတယ်ဒီဘက်ကပါလူတော်တော်များများမိုဘိုင်းဖုန်းတစ်လုံးနဲ့အလုပ်ရှုပ်ရင်ရှုပ်ဒါမှမဟုတ်ကွန်ပျူတာရှေ့မှာပဲအချိန်တော်တော်များများကုန်ဆုံးလေရှိပါတယ်ဒီလူတွေအတွက်မျက်စိယောဂကျင့်စဉ်ပေါ်နေပါပြီဒီကျင့်စဉ်ဟာစိတ်လက်ပေါ်ပါစေပြီးအမြင်အာရုံပုံမှုကောင်းစေတယ်လို့လည်းဆိုကြပါတယ်မဆဆုထုံးကပြောပြပါပါ You keep it closed until your hand မျက်စိယောဂကျင့်စဉ်တွေကတခုပါဆက်ဖန်းကသူ့တင်နန်းသားတွေကိုတင်ကြားပေးနေတာပါလက်ကိုဆွဲရင်ရအောင်ခက်ကြက်လေးပုတ်ပြီးမျက်လုံးကိုအလင်းမဝင်အောင်ကာထားလိုက်ပါမျက်လုံးညောင်းညာနေတာတွေရောကြသွားစီမယ်လို့သူကပြောပါတယ်မျက်စိယောဂကျင့်စဉ်ဟာရှားစုနှစ်ချီကလေးကရှိနေတာပါအိန္ဒိယမှာဟိုးရှေးအရင်ကလေးကစတင်နေတာလည်းဖြစ်ပါတယ်တခြားယောဂကျင့်စဉ်ပုံစံတွေနဲ့အတူမျက်စိယောဂကျင့်စဉ်ကိုလည်းအများဆုံးသင်ကြားပေးပါတယ်ဆက်ဖမ်ဟာမျက်စိယောဂကျင့်စဉ်ကိုအိန္ဒိယတောင်ပိုင်းမှာလေ့လာသင်ယူခဲ့တာပါကျမဒီသင်တန်းကိုလာခဲ့တာကတော့ကျမဟာသတင်းနောက်အနေနဲ့ကွန်ပျူတာကိုနှိုင်းပေါင်းများစွာကြည့်ရပါတယ်ညောင်းညာနေတဲ့ကျမမျက်လုံးတွေတက်တာရရနိုင်မလားဆိုတာကျမစဉ်းကြည့်ချင်ပါတယ်။ကျမနဲ့အတူလေ့ကျင့်နေသူတွေတချို့ကတော့မျက်လုံးပြဿနာရှိကြပါတယ်။ Some short sighted in one eye and long. ကျမမျက်လုံးတစ်ဖက်ကအဝေးမုံနောက်တစ်ဖက်ကအနီးမုံပါ။ဒီမှာလေ့ကျင့်မှုတွေလုပ်ပြီးတဲ့နောက်ကြည့်ရတာပိုပြီးကြည်လင်ပြတ်သားလာပါတယ်။ It's not just my eyes actually. ကျမမျက်စိတွေတကယ်တော့အခုလိုမဟုတ်ဘူး။ကျမပခုံးအပေါ်ပိုင်းကိုတက်တာအောင်လုပ်တဲ့နေကိုဒီမှာတွေ့တယ်။ကျမကကွန်ပျူတာအချိများတော့ပခုံးအပေါ်ပိုင်းကညောင်းပြီးတင်းနေတာ။ကဘာလူရေထဝက်လောက်ဟာ2050လောက်ကြာရင်မျက်မှန်တက်ဖို့လိုလိမ့်မယ်။မျက်စိယောဂကျင့်စဉ်ကအမြင်ကိုပိုကောင်းစေမလား။ဒါမှမဟုတ်ဆေးကုသမှုလုပ်ရလိမ့်မလား။ It's more on anything that's focused. မျက်စိမှုံတာတစ်ခုတည်းနဲ့မဟုတ်ပါဘူး။မျက်စိမှုံတာဆိုရင်တော့အနီးမှုံပဲဖြစ်ဖြစ်အဝေးမှုံပဲဖြစ်ဖြစ်ပြန်ကောင်းအောင်လုပ်လို့ရပါတယ်။ပုံမှန်သိပ္ပံပညာအရဆိုရင်တော့ပြန်ကောင်းအောင်လုပ်လို့မရပါဘူး။ဒါပေမဲ့ယောဂကျင့်စဉ်စနစ်မှာတော့ပြန်လုပ်ယူလို့ရပါတယ်။But in the yogic system they're saying you can reverse them. ဆက်ဖဲနဲ့သူကြောင့်သားတချို့ကတော့မျက်စိယောဂကျင့်စဉ်ဟာအမြင်အာရုံကိုကောင်းလာစေတယ်လို့ပြောပါတယ်။သိပ္ပံပညာကတော့အသက်တည်မပြနိုင်သေးပါဘူး။ They can't correct eye problems in terms of refractive error. လင်းရိုင်တဲ့ချိုးရင်းကြောင့်မျက်စိပြဿနာဖြစ်တာကိုပြန်ပြီးကောင်းအောင်လုပ်လို့မရပါဘူး။ဒါကြောင့်အဝေးမှုံနီးမှုံတွေမျက်မှန်တက်ဖို့လိုပြီးဆိုရင်လေ့ကျင့်ခန်းလုပ်ပြီးအလိုလျောက်ပြန်ကောင်းအောင်လုပ်ဖို့ဆိုတာမရပါဘူး။မျက်စိယောဂကျင့်စဉ်ကပြန်ကောင်းအောင်ကုသပေးနိုင်တဲ့နည်းလမ်းတစ်ခုဆိုရင်တော့မျက်စိဆရာဝန်ကြီးတခြားမှာအလုပ်သွားရှာရတော့မှာပါဒါပေမဲ့သိကြတာတစ်ခုကတော့ဒီယောဂကျင့်စဉ်ဟာမျက်စိကိုပိုပြီးတက်တောင့်တက်တာဖြစ်စေတာကတော့အမှန်ပါပဲရှင်ကျွန်မဆုဆုထုံးပါ
ဘရွန်ဒီမှာမိချောင်းလူဆိုပြီးလူသိများတဲ့လူတို့ရှိပါတယ်သူကတော့မိချောင်းတွေအများကြီးမွေးထားတဲ့ဘရွန်ဒီကအန်ချန်ဒရာအယ်ဘဲပဲဖြစ်ပါတယ်မိချောင်းတွေကိုတပ်ဖြတ်စားတောက်နေတာတွေကိုတွေ့ရတဲ့နောက်မှာသူကဒီတိရစ္ဆာန်တွေကိုကာကွယ်လိုစိတ်တွေဖြစ်လာတာပါအခုတော့ဂတ်တွန်ဘတ်မှာရှိတဲ့သူ့နေမှာမိချောင်းအကောင်40ကျော်ကိုမွေးမြူစောက်ရှောက်ထားပါတယ်သူ့ချောင်းကိုရှူစားကြအောင်ပါinyama ingoko ubukwavu imbibazi kizungu ibintu nkivya ntakindi zije mijanga cyata yonda rulo atari be sare aseme sara ba hanyuma kubijanye n'ivyo tudifunga 3 kg 5 kg ngane 10 kg lao cyuya re hagati y'ibiro 5 n'ibiro 10 by'inyama ni twangendera arbere cyano name na gendera ebaba mijanga mwira tuba mayur fuguanda dai tankua kuza likune ma tamara data yi kwelon twa raw chano gatonba ko pye la kae de ai ma mi chang ko tat sa ja ra twa raw chano sit ma kaw mu mi chang ni ko ka kwe pe jin sei paw de mi chang phat mi yin ma tat be chano si yu la pe bo tanga de re mo so re ko pyo tha kae de baza barabunza nanda kagura kama 40 hagati ya 30 ni bi ume 40 ta kaw ko american dollar 28 dollar law pe we de dilo ne 12 kaw ya kae be me a long tat shin da raw mho bu လေးကောင်ကမတမာသူတွေအစိတ်ကျွေးလို့တေသွားတယ်အခုရှစ်ကောင်ကျင်တယ်အလျား12ပေလောက်စီရှည်ကြတယ်ဒီပါနာဘီဘူရာဖာဟာချာစီဂါရမနန်ဟွန်စင်မီချောင်းမွေးကာစားမှာအင်းဒီချင်းတချို့ကဝမ်းတာကြပြီမဲ့တချို့ကတော့ဝမ်းမတာကြဘူးဒီလိုတွေဘူရက်ကတ်မတ်ဇေဂူတူငင်ဂိုနာဘာဘာညီဘာရာဇာခူရာဘာဘာမွေးခဘာနေဇီရာဘန်ဒီဘီခဘာဂွာနာဘီအရီကိုဘင်းရှိဘီရာဘာနေဇီရာကူကိုဒါပေမဲ့လူအများစုကတော့ဖျားသခင်အလိုတော်အတိုင်းတတဝါတွေကိုကာကွယ်ပေးတာဖြစ်လို့ဝမ်းသာကြပါလေ။ဒီလိုဟာအချင်းကြီးဖြစ်တဲ့အလို့မဟုတ်တော့ကျွန်တော်လည်းသိပျော်ပါလေ။ရှစ်ကောင်နဲ့စခဲ့တာအခုဆို45ကောင်ရှိနေပါပြီ။ဇာရူမနာနီဥပဇိဝေငါမီရောငွေနဲ့နဇီတန်။ဟွန်ဘာအီဇုံငိုနာထွီဖူဇာကိုမမယာခိဇာချန်ဟီဘူကျွန်တော်နိုင်ငံမှာမိချောင်းတွေပျောက်ွယ်သွားမှာကိုစောင့်ကြည့်နေမဲ့စားမိချောင်းအရေးအတွက်တိုးလာအောင်အသေးချာပြုစုပြောထောင်နိုင်တဲ့နေရာတစ်ခုရရှိဖို့ကကျွန်တော်တို့ရဲ့အနာဂတ်ရည်မှန်းချက်ဖြစ်ပါတယ်။သူတို့ကိုအကာအကွယ်ပေးဖို့ကကျွန်တော်တို့တာဝန်ပါ။ကျွန်တော်တို့ထေသွားရင်ကျွန်တော်တို့ရဲ့ကလေးတွေကဒီတာဝန်ကိုဆက်ယူကြမှာပါ။ PBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။ PBC ပရိသတ်များနဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြချမ်းသာရှင်လန်းပါစေခင်ဗျာ။